ဟုတ်ရဲ့လားဒါကြောင့်ပိဿပေါင်းတော်ကောင်းတို့အသိဉာဏ်ရှိတဲ့မြတ်စွာဘုရားရဲ့တပည့်သားဝကကြတော့လောကရန်တရားအကောင်းအဆိုးအမျိုးမျိုးနဲ့တွေ့လာတဲ့အခါမှာနော်အနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်တယ်ဆိုတာကိုသူသိတယ်သိတဲ့အတွက်ကြောင့်လောကရန်တရားကသူ့ကိုမလွန်မိုးဘူးမလွန်မိုးတော့ဘာဖြစ်တော့ကောင်းတာနဲ့တွေ့ရင်လည်းလောဘကင်းတယ်မကောင်းတာနဲ့တွေ့ရင်လည်းဒေါသကင်းတယ်ဒါကြောင့်သူသည်ဒုက္ခဆက်ကြီးဆက်ပြီးတော့မလဲတော့ဘူးပရိမုစ္စတိဒုက္ခသမန္တိဝရမိတဲ့မြတ်စွာဘုရားကအဲ့ဒီပုဂ္ဂိုလ်ဒုက္ခကလွတ်မယ်တဲ့ဟုတ်ရဲ့လားဒါဦးဇင်းတို့ဒုတိယလောကဓမ္မသုတ်တန်ရဲ့အနှစ်ချုပ်အဲ့တော့တရားဓမ္မတို့ဦးဇင်းတို့ဒီတဲကနေကိုကအနှစ်ကလေးထုတ်ပြီးတော့ကောက်ချက်ဆွဲတတ်ဖို့ရာကမြတ်စွာဘုရားကကောင်းတာနဲ့မကောင်းတာရဲ့တူခြင်းသဘောတရားတွေကိုဟောသွားတာနားလည်ဖို့လိုတယ်နော်တရားဓမ္မတို့ဦးဇင်းတို့တွေကကောင်းတဲ့လောကဓာတ်နဲ့မကောင်းတဲ့လောကဓာတ်ရဲ့မတူတာတွေမှာတောင်းတင်းနေတာဟုတ်လားဘာဖြစ်နေတော့မတူတဲ့တရားတွေမှာတောင်းတင်းနေတာနော်မတူတာကြီးရွေးပြီးတော့မြင်တာတကယ်တမ်းကတော့မတူတဲ့တရားတွေရဲ့တူခြင်းဆိုတာလေးလေးနက်နက်ရှိနေတယ်ဗျဟုတ်လားဆိုကြပါစို့ဦးဇင်းတို့အခုလူသားတွေတယောက်နဲ့တယောက်မတူကြဘူးပေါ့ဗျာလူရည်တန်း6000ကျော်ရှိတယ်အမျိုးပေါင်းတန်း6000ကျော်တောင်ရှိနေမယ်နော်ဒါကယောက်ျားဒါကမိန်းမဒါကလှတယ်ဒါကအိုတယ်ဒါကလူကြီးဒါကလူငယ်ဒါကပညာတတ်တယ်ဒါကပညာမတတ်ဘူးအစရှိသဖြင့်အမျိုးမျိုးစားစားကွက်ပြားပြီးတော့မနေဘူးလားလူသားတွေရဲ့မတူခြင်းပေါ့အဲ့ဒီမတူကြတဲ့လူသားတွေမှာအကြီးအကျယ်တူးနေတာကိုမရှိဘူးလားရှိတယ်ဘာတွေတူးနေတော့တရွေ့ရွေ့နဲ့တည်ခြင်းတရားစီကိုသွားနေကြတယ်ပြီးတော့မှဖြစ်တော့တည်သွားကြလိမ့်မယ်